Hello, ladies and gentlemen, guys and girls. My name is Wai Fakulo, again from 72 Gold. Today, we're going to talk about booster component. We're going to talk about booster button component. Button component is button clashing, button primary, secondary, success, info warning, button along. Young color, music, PDN link. Ali Joe, the chill that you do all the component lady at Alo and Miss Using Component. Number two, I want to find a good design. HTML find a good general booster default template. Can you be BX underscore 16 underscore BUTD one button CUMPO and yet the component will never be like me. Being John Long, but I'm going to don't be your malady. Number two, I'm going to tell you about container to good design. The wrong container, my marginal. အထည်ထဲမှာ root class တစ်ခုတည်ဆောက်မယ်၎င်း root ထဲမှာမှကျွန်တော်တို့ button စတင်တည်ဆောက်မယ်ပုံမှန်အတိုင်း button လေးပဲတည်ဆောက်ကြည့်အောင်မယ်ကျွန်တော်ဟုတ်ပါ button cick clip me ဆိုပြီးတော့ဟုတ်ပြီနော်ပြီးရင်ကျွန်တော်က save ပြီးတော့ Google Chrome မှာလာ run လိုက်မယ် run တဲ့ခါကျကျွန်တော်က developer mode လေးတစ်ချက် ဖွင့်ထားမယ် ဒီမှာလာပြီးတော့ mode 2 မှာ developer 2 လေးကိုတစ်ချက် ဖွင့်ထားမယ် okay ဒီလိုလေးဖြစ်နေမှာ button လေးက click မိတယ်နော် responsive breakpoint ma jano extra large device ma dilo phet ni le me na a lo button le talon ya la bi button le ya apaw da gap ni le na apaw da gap ni ya jano nen nen khwa me khwa jano margin dot kan lo ya le booster ma empty dot so yin empty so yin margin dot o pyo ya le na margin dot nen nen mya mya kan tha lai me jano file lo refresh pyan lo lai me aw ko cha la bi na pi lo margin left ko le nen nen kan tha lai me margin left ko le file so pi lo jano area a myai ma lo le na oop margin left ko margin left ကို file လို့ထားတာကိုဘယ်လိုလို့ paper တော့ okay ဒီကောက်ကို margin left မထားဘဲနဲ့ ကျွန်တော်က ဒီလို လောက်လိုက်မယ် row ကို margin left ထားလိုက်မယ်နော် အဲ refresh ပြန်လုပ်မယ် အထည်ထည်ကို ကန် ဝင်နော် quantity ပဲ အဲ့တော့ကျွန်တော် button လေး တစ်လုံး ရလာပြီ ၎င်း button လေးက click ပြီးနော် အဲ့ button လေးမှာ ကျွန်တော်တို့က class ထည့်တော့မယ် booster class ထည့်တော့မယ် အခု လောလောဆယ် booster class မထည့်ထားဘူး button လေးက default button လေးပဲ ဖြစ်တည်တယ်နော် အခုကျွန်တော် booster class ထည့်မယ် ဆိုတော့ class btn လို့ထည့်လိုက် ဒါဆိုရင် booster ရဲ့ button class ဖြစ်သွားပြီ refresh ပြန်လုပ်လိုက် ဒီပုံစံလေး ပြောင်းသွားရင်နော် ဒါ default button လေးပေါ့နော် အ booster button ပြောင်းသွားတွေ့နော် ကျွန်တော် booster button မပြောင်းခင်အချိန်လေးကိုတစ်ခုပြလိုက်မယ်နော် control e နဲ့နှိပ်လိုက်မယ် ပြီးရင်ကျွန်တော်ဒီ class ကိုဖြတ်ထားလိုက်မယ် ပေါ့နော် အဲ့တော့ my refresh ပြန်လုပ်ကြည့် button နှလုံးရှိလာမယ် ဒီဘက်က button booster class မပြောင်းခင် ညာဘက်ကတော့ booster class ဖြစ်သွားပြီ ပေါ့နော် နည်းနည်း button တစ်ခုကပညာကတ်နဲ့ သူ့ကိုလည်းကျွန်တော် margin less လေး နည်းနည်း ထားလိုက်မယ် margin left ကို 2 လို့ထားလိုက်မယ်နော် အဲ့ဒါဆိုရင်မှာလာပြီးတော့ 2 ကန်နေလိမ့်မယ် အဲ့ဒီဘက်ကဘယ်ဘက်က booster class မထည့်ခင် button ညာဘက်ကတော့ booster class ထည့်ပြီး button ပေါ့နော် ဟုတ်ပြီ အဲ့ဒါ btn class လေးကျွန်တော်တို့ သုံးလိုက်တာ နောက်ထပ် button လုံးကျွန်တော် တည်ဆောက်မယ် butt1 button ဒီခေါက် btn class ကို သုံးမယ် ပြီးရင်ကျွန်တော် သူ့ကိုလည်း cni ck clip me 3 လို့ပြီးလိုက်မယ် တကောင်ကတော့ clip me 2 လို့ တကောင် clip me 1 နော် အဲ့တော့ဒီ clip me 3 လေးကိုတစ်ချက်ကြည့်မယ်ဆိုရင် သူကလည်း paper ကိုတအားကတ်နေတယ် သူ့မှာလည်းကျွန်တော်ကပုံမှန်အတိုင်းပဲ booster class ထည့်ထားတဲ့အတွက်ကြောင့် အယောင်နည်းနည်းပြောင်းသွားတယ် ဟုတ်ပြီနော် ဒါမှမဟုတ်ကျွန်တော်ကို line ပို့ပြီးတော့ booster class နောက်တစ်ခု btn prim beyond primary ဆိုပြီးတော့ btn class ကိုလည်းကျွန်တော် assign လုပ်ထားမယ် btn primary class ကိုလည်း assign လုပ်ထားမယ် ဒါဆိုရင် refresh နှိပ်လိုက်ရင် primary button လေးဖြစ်သွားမယ်ဆိုရင် တွေ့ရနိုင်မယ်နော် ပေးပဲနဲ့ တအားကတ်နေတဲ့အတွက်ကြောင့် ကျွန်တော်တို့ margin နည်းနည်း ကန်ထားမယ် margin left ကို 2 လို့ကျွန်တော် ထားထားမယ် refresh လုပ်လိုက်ရင် ဒီပုံစံလေး တွေ့ရမယ် နော် clip me ဆိုတဲ့ button လေးနော် ဒါက btn ဒီကောင်ကဘယ်ဘက် အစုံလုံးကကြတော့ number 1 clip me 1 ဆိုတဲ့ button လေးကကြတော့ လုံးဝ browser ရဲ့ default html default button လေး ဒီ clip me 2 ကကြတော့ ကျွန်တော်တို့ booster ရဲ့ btn class ကိုပဲ သုံးထားတဲ့ button လေး ဒီ clip me 3 ကကြတော့ booster ရဲ့ btn class လေး သုံးထားတယ် ပြီးရင် button မှာ button primary ဆိုတဲ့ btn primary class ကိုလည်း သုံးထားတယ် ဒီ နှစ်ခုပေါ့ class နှစ်ခု သုံးထားတာ လေးနော် button ဒီ டை ရတာ booster မှာ ကျွန်တော်တို့က btn class ထည့်ပေးရတာပဲ အဲ့ဒါမှ အရောင်ပြောင်းခြင်း ဒီက primary ကို secondary ကိုလည်း လာပြောင်းပေါ့နော် အခုကျွန်တော်နောက်ထပ် button လေး တစ်ခု တည်ဆောက်မယ် ဒီတစ်ခါတို့ button class btn class လည်း ပေးထားမယ် btn wern warning class လည်း ပေးထားမယ် ဟုတ်ပြီနော် သူ့ကြောင့် ကျွန်တော်က cnc clip me 4 လို့ ပြောထားမယ်နော် လက်တွေ့လာကြည့်လိုက်ရင် ဒီမှာ warning button လေးပေါ်လာနော် သူက btn class booster ရဲ့ button အတိုင်းမှာ button အတိုင်းမှာ ကျွန်တော်က btn တုံးနေနော် ဒီမှာ booster ရဲ့ button တုံးခုတော့မလား through အားလုံးမှာ btn class ကတော့ ပါစမြဲပဲ နောက်က color ရဲ့ စိတ်ကြိုက်တက်မှတ်လို့ရတယ် primary ဆိုအပြာရောင် btn warning ဆိုရင် ဟွာရောင် button ပေါ့နော်
တိတောင်ကျွန်တော် margin left လေးကို2လို့ကန်ထားမယ်ပူရှင်းအောင်ပေါ့နော်ဟုတ်နော်အဲ့တော့နောက်ထပ် pattern ရှိလာရှိသေးတယ်ကျွန်တော်က PTM မှာမှာ primary ရှိရ secondary ရှိရ success ရှိရ info ရှိရ1ရှိတယ်အဲ့တော့ secondary pattern လေးကိုလေ့လာကြည့်အောင် PTM PTM ဆိုပြီးတော့နောက်ထပ် class ကိုပုံမှန် booster pattern တိဆောက်တော့မယ်ဆိုရင်ကျွန်တော်က booster ရဲ့ btn class ကိုထည့်ပြရတယ်ဟုတ်ပြီနော်နောက်မှကျွန်တော် color တွေဘာတွေရကျွန်တော်ဒီမှာ btn scc1 tr1 secondary ဆိုပြီးတော့ cnck click me file လို့ကျွန်တော်တစ်ချက်ပြောမယ်ပြီးမှလာပြီးတော့ sorry refresh ပြန်လုပ်လိုက်မယ် click me file နော် okay အဲ့မှာမှကျွန်တော် margin left လေးနဲ့နည်းနည်းကန်အောင်မယ် margin left ကိုကျွန်တော်သူ့လိုကန်ထားမယ်ဒါဆိုဒီပုံစံလေးမြင်ရမှာပေါ့ဒါကတော့ secondary button တိုက်နော်ဒီကော primary warning button ဒီတတိယကောင်ကကျတော့ click me 3က primary button click me 2ကကျတော့ yoyo booster ရဲ့ default button ptn class ပဲတုံးထားတာလေနော်အဲ့တော့ကျွန်တော် subset တို့ subset button လေးတိဆောက်ကြည့်အောင် btt1 button ptn class ပဲဒါ booster ရဲ့ button တိုင်းမှာထည့်ရမယ် class လေနော်ပြီးတော့ btn သူ့ကြတော့ကျွန်တော် succe as a success လို့ပြောလိုက်မယ်ပြီးရင် margin left ကိုလည်း2လောက်ကန်ထားမယ်ပြန်တူ clip me 6လို့ပြောလိုက်မယ်เนาะပြီးရင်ကျွန်တော် refresh လုပ်ကြည့်ကြမယ်ဒါဆိုရင် clip me 6က success color လေးဖြစ်တယ်အစိမ်းအောင် color လေးဖြစ်နေလိမ့်မယ်ဟုတ်ပုံမှန်အတိုင်းပဲတော့ကျွန်တော် booster button တိဆောက်တိုင်း ptn class ထည့်တယ်နောက်ကျွန်တော် color မျိုးစားတွေတော့ကြိုက်တာတွေ့ပေါ့နော်ပြီးရင်ကျွန်တော် ptn danger လေးတိဆောက်ကြည့်မယ် copy မကူးကျွန်တော်ရေးလိုက်မယ် ptn booster butt button တစ်ခုတိဆောက်မယ် booster ရဲ့ button ဒါ booster button လို့ပြောရအောင်เนาะပြီးတော့ btn dng ရဲ့ danger မျိုးစာပြီး margin left ကို2လောက်ကဲလို့ပြောလိုက်မယ်ပြီးရင်သူ cnck click mimi click me 7လို့ပြောလိုက်မယ် save ပြီးတော့ကျွန်တော်တစ်ချက်လာ run ကြည့်မယ်ဒါဆိုရင် danger button လေးကျွန်တော်စလုံးပေါင်းမှာဝါရဲ့ dng btn class btn danger btn dng ရဲ့ danger ဘာပြန်နေမှာလဲလို့စလုံးပေါင်းrefresh name button လေးအနီအောင်လေးဖြစ်ရမှာအနီအောင်မဖြစ်ဘူး butt1 button btn btn danger margin on my light up နေလို့လေနော် okay refresh ပြန်လုပ်လိုက်ရင် danger button လေးရတယ်မေးရှင်နော်အဲ့ danger ရှိသွားပြီကျွန်တော်တို့ကဘာရှိအောင်လဲ info ရှိမယ် link ရှိမယ်နော် success pb secondary pb primary pb 1 and pb info ရဲ့အဲ danger pb info ရဲ့ link ရကြမ်းမယ်အဲ info ရဲ့ link ရကျွန်တော်တိဆောက်ကြည့်မယ်ပုံမှန်တိုင်းမဲ့တော့ကျွန်တော်တို့ကပုံမှန် button တစ်လုံးတိဆောက်တယ်အဲ့ပုံမှန် button မှာ booster ရဲ့ button class ဖြစ်ပြောင်းတယ်ပြီးရင် booster ရဲ့ button မှာကျွန်တော်တို့က info button မျိုးစာပြောင်းလိုက်တယ်ပြီးရင်ကျွန်တော်က margin left ကို2ဆိုလို့ဘေးဘက်ကိုနည်းနည်းကန်လိုက်တယ်သူ့လည်းကျွန်တော်က clip me 8လို့ပြောလိုက်မယ် save ပြီးတော့တစ်ချက်လာ run ကြည့်လိုက်မယ်ဒါဆိုရင် info button လေးဖြစ်သွားပြီနော် info color button လေးပေါ့နော်နောက်ထပ်ကျွန်တော် button နောက်တစ်ခုတိဆောက်အောင်မယ်ဒီတစ်ခါတော့ကျွန်တော် link button ပေါ့ဗျာ button မဲ့သူကဒါမှဒီ button မဲ့ဆိုရင်ပုံမှန်အတိုင်းပဲကျွန်တော်တို့ကဟိုအဲ့ရှင်မှာ button မဲ့လေနော်အမှမှာကျွန်တော် booster button ဆိုပြီး ptn class နဲ့ကြီးညာတယ်ပြီးရင် booster button မှာ ptn link လို့ link button မျိုးစားဆိုပြောမယ်ပြီးရင်သူ့ကိုလည်း margin left ကိုကျွန်တော် 2 လောက်ထားလိုက်မယ်သူ့ကျွန်တော်က link လို့ပြောလိုက်မယ်နာမည်ပေါ့နော်အဲ့တော့ refresh လာလို့ကြည့်ဒီကော link link button လေနော်link button လေးဘာမှတိတ်မထူချောက်ဖြစ်နေတယ်ဒါက link button လေးကိုပြောရပါလိမ့်နော်โอเคအဲ့တော့ကျွန်တော်ကဒီဘယ်ဘက်ဆုံးလာကြတော့ click me 1ဆိုတဲ့ button လေးရကြတော့ဒါ booster ရဲ့ booster နဲ့လုံးဝမတုံထားအောင်မတက်ဆိုင်နေတဲ့ hmn button လေး click me 2ကကြတော့ booster ရဲ့ btn class ကိုသုံးပြီး color တော့မစင်ထားအောင် booster class ဖြစ်တဲ့ btn class ကိုသုံးပြီးလीနော်အဲ click me 3 4 5 6 7 8ဒီထိကျွန်တော်တို့ link အထည်ရကြတော့အားလုံးကျွန်တော်တို့ booster ရဲ့ btn class ကိုလည်းသုံးတယ်အခြား color class တွေဖြစ်တဲ့ primary warning secondary success danger info link ဆိုပြီးသုံးထားနော်အဲ့တော့ကျွန်တော်ကဒီတင်ကမ်းသားမှာနောက်တစ်ခုပြရရရှိတာဘာပြရမလဲဆို button ကိုကျွန်တော် small lock ဆိုပြီးခွဲလို့ရတယ် button လေးတစ်ခုစီပဲကိုကျွန်တော်တို့အသေးယူမှလားအကြီးယူမှလားခွဲလို့ရတယ်ဥပမာပေါ့ကျွန်တော်ဒီမှာနောက်ထပ် button တစ်ခုတည်ဆောက်မယ်နောက်ထပ် row တစ်ခုတည်ဆောက်မယ်ပြောရနော်အပေါ်က row group တစ်ခုရှိပြီလေနော်နောက်ထပ် row group တစ်ခုတိဆောက်မယ် .row row ဆိုပြီးတော့ဒီခေါက်လဲကျွန်တော် butt1 button တိဆောက်မယ်ပြီးရင် booster ရဲ့ button class ကိုခေါ်သုံးထားမယ်ပြီးမှကျွန်တော် btn ဆိုပြီးတော့သူ့ကိုကျွန်တော် danger လို့ပြီးလိုက်မယ်ပြီးရင် click me လို့နာမည်ပေးထားမယ် cnck click mimi လို့ဟုတ်ပြီနော် click me လို့ okay ဒီခေါက်ကြရင်လဲကျွန်တော်အပေါ်ကနေပြီးတော့ margin dot ကို5လောက်ကန်ထားအောင်မယ်ပူပြီးထည့်ရှားအောင်လို့နော် refresh လုပ်လိုက်မယ်ဒါဆိုကျွန်တော် not a button တစ်လုံးပေါ်လာ click me ရနော်
သူ့ကိုကျွန်တော်က margin တော်တော့ကန်တယ် margin left ပဲဖျက်ရတာ margin left ပဲကန် margin left လည်းကန်အောင်ပဲเนาะ margin left ကိုကျွန်တော်က file လောက်ကန်လိုက်တယ်အဲ့ဒါဆိုဘေးဘက်ကလည်းနည်းနည်းချောင်းအောင်ပဲเนาะဒါဆိုရင် click me ဆိုတဲ့ button လေးရမယ်ဒီ button လေးကိုမှကျွန်တော်တို့ကနောက်ထပ်အလိုပဲ button တစ်လုံးတစ်ထပ်တည်းတူအောင်ထပ်တည်ဆောင်မယ်ဟုတ်ပြီเนาะအဲ့တော့တစ်ထပ်တည်းတူအောင်ဆိုတော့ button ရင် class က btn ရင် btn dng ရဒင်းကြရဟုတ်ပြီတစ်ထပ်တည်းတူမှာเนาะ csc click me ဘေးဘက်ကတော့နည်းနည်းလေးချပေးထားအောင်ပဲ margin left ကိုအဲ2လောက်ထားမယ်เนาะ refresh လုပ်လိုက်ရင်တော့ click me button လေးတစ်ထပ်တည်းတူရရတယ်အဲ့မှာကျွန်တော်ကဒီ click me ဒုတိယ click me button လေးကိုကျွန်တော် click me big လို့ပြောရမယ်နာမည်ပေါ့เนาะclick me big လို့ပြောလိုက်မယ်ပြီးတော့ click me လို့ပဲပြောလိုက်မယ်ဗျာဒါပေမဲ့ကြီးအောင်လို့ကျွန်တော်မလုပ်လို့ရလဲဆိုတော့ဒီမှာလေ btn ရယ် btn ng ဆိုပြီးတော့ button large ဆိုပြီးတော့ပြောလို့ရတယ်အဲ့ဒါဒီမှာ refresh လုပ်လိုက်ရင် large button ဖြစ်သွားတယ်เนาะအခုကကျွန်တော်က btn large row ထဲမှာလာထားတဲ့အတွက်ကြောင့် button တစ်ခုကအရွယ်စားလာတူတာလေနော်ပုံမှန်ဆိုရင်တော့တူစရာအကြောင်းမရှိဘူးဒီမှာ click me big ကပဲကြီးမှာဘောကောကမကြီးဘူးကျွန်တော် row ထဲမှာလာထားလိုက်တဲ့အတွက်ကြောင့် row ထဲမှာမထားပဲလဲကျွန်တော်ဒီလိုပဲထားမယ် div တစ်ခုလိုပဲပြောထားလိုက်မယ်နော်အဲ့ဒါဆိုရင်တော့ကျွန်တော် row class ပြောလိုက်ရနော် click me နဲ့ click me big မှာကြီးလိုက် click me big ကဒီဒုတိယတစ်ခုပေါ့ဗျာ click me big လို့ကျွန်တော်ပြောလိုက်မယ်ဒုတိယတစ်ခုက button အကြီးဖြစ်သွား button အသေးစားမဟုတ်ဘူးမရှိဘူးကြီးလိုက်စလုံးများလို့ကြီးရမဟုတ်ဘူးနော်ဒါကျွန်တော်တို့ဘာလုပ်လိုက်လို့လဲ btn large ထည့်လိုက်လို့အဲ့လိုပဲကျွန်တော်နောက်ထပ် button တစ်ခုတည်ဆောင်မယ်သူ btd1 button class ကိုကျွန်တော်က btn btn သူ့ကိုလည်းကျွန်တော်အပေါ်အတိုင်းပဲเนาะ dng ရ danger ပဲသူ margin left ကိုလည်းတန်ဖိုးထားလိုက်မယ် margin left ကို2လောက်ထားလိုက်မယ်ဒီကောင်ကတော့ small btn လို့ပဲပြောထားတာเนาะအပေါ်ကောင်လည်းကျွန်တော်တည်တောင် big btn လို့ပြောထား big big btn ကဲအဲ့မှာ refresh လုပ်ကြည့်ရင်ပုံမှန်တိုင်းပဲဒီမှာ small btn နဲ့ဒီ small btn နဲ့ဒီ clip me နဲ့အတူတူပဲလीနော်အခုကျွန်တော်တိတောင်းလို့ဒီ clip me လေးကိုဒုတိယနေရာလေးကိုဆင်းလိုက်မယ်ကျွန်တော်ကဟုတ်နော်ဒုတိယနေရာလေးကိုဆင်းမယ်ပြီးရင် save ပြီးဒီမှာတစ်ချက်ပြရမယ်ဘယ်ဘက်ကအကြီးဆုံး btn big နော်ခါညာဘက်ကအဲ့ clip မှာကြတော့ပုံမှန် size ဒီ small button လေးရဲ့ကြတော့ကျွန်တော်တကယ်မ small small အောင်ဘယ်လိုလုပ်လို့ရလဲဆိုတော့သူ့ကိုလေကျွန်တော် class တက်မှတ်လို့ရတယ် btn sm ဆိုပြီးတော့နော်အဲ့ဆိုရင်သူက small button လေးဖြစ်သွားမယ်တွေ့မလားအဲ့ button မျိုးစား3မျိုးရှိမှာပေါ့ကျွန်တော် normal ရယ် big ရယ် small ရယ်ပေါ့နော် big ဆိုရင်ကျွန်တော်က btn lg နဲ့ခေါ်ပြီးဒါဆိုရင် big class ထည့်ပြီးတာပေါ့ပြီး small ဆိုရင် btn sm နဲ့ခေါ်ပြီးဒါဆို small class ဝင်သွားတာပေါ့နော်ပြီးတော့ကျွန်တော်ဘာလေးလျှောက်တဲ့အကြံလေးလဲဆိုတော့ btn small ပြီးတော့ btn block လည်းရှိတယ် btn block ကလည်းကျွန်တော်ပုံမှန်အတိုင်းပဲဒီမှာလာပြီးတော့ button class ပဲတည်ဆောင် btn1 button ပြီးတော့ကျွန်တော်က btn ပြီးရင် btn မှာမှကျွန်တော်ကဦးမှာဗာပေးထားမှာတော့ one နဲ့ပေးထားမှာ WERNING1 ဟုတ်ပြီနော်သူကျွန်တော်တို့က block button လို့ပြောထားမှာဆိုတော့ကျွန်တော်တို့က booster ရဲ့ block class ကိုမသုံးလို့တော့ block button ဒီတိုင်းလေးရှိနေမှာဟုတ်ပြီနော် block button အခုသုံးကြည့်မယ်ကျွန်တော်တို့သုံးရင်ဘယ်လိုတော့ရမလဲဆိုတော့ btn block block ဆိုပြီးသုံးလိုက်အဲဒါဆိုကျွန်တော်တို့ဒီဘက်မှာ live refresh လုပ်ကြည့်တဲ့အခါမှာသူကမိဘရဲ့ area ကိုအပြည့်ယူတဲ့ button မျိုးစားဖြစ်သွားတယ်တွေ့မလား block လို့ပြောတယ်သူရဲ့ဘေဘက်ကောညာဘက်ကောမှာနီတိ element ကိုမှဝင်ခွင့်မပေးဘဲနဲ့ block လုပ်လိုက်တယ်ပေါ့ဗျာနော်အာတိတောင်ကျွန်တော် empty လေးကို margin dot လေးကို2လောက်ထားလိုက်3လောက်ထားလိုက်အောင်မယ် refresh ပြန်လုပ်လိုက်မယ်ဒီလိုလေးဖြစ်နေပါဘူးဒါ button block ပုံပဲနော်အဲ့တော့ဒီတကန်းတော့ဒီလောက်ပဲမိတ်ဆွေတို့ပုံမှန်အဖြစ်ကျွန်တော်တို့က booster ရဲ့ button class ကိုခေါ်တော့မယ်ဆို btn လို့ခေါ်တော့မယ်အမှမှာ color ပြောင်းရင် primary one နဲ့ secondary subset danger info link ကြိုက်တာပြောင်းလို့ရပါတယ် btn small ဟုတ်အကြည့်အသေးချိန်ရင် btn large ဆိုရင် class ကိုထုတ်သုံးရင် btn button အကြီးရမယ် btn sm ကိုတော့ရင် button အသေးရမယ် btn block ကိုတော့ရင် block button ရမယ်ပေါ့နော်